ားလုံးပဲမင်္ဂလာပါဒီဘက်ကျွန်တော်ဂျာနာအနေနဲ့ရွေးသနာတင်ရကောင်းစင်တော့ပင်မမရှာတွေ့လို့မရတဲ့အသံရေးတာပေးပို့တင်ပြရတဲ့သူကတော့လီလီယာဆိုတဲ့အမျိုးသမီးတူဖြစ်တယ်လီလီယာကဖခင်ကိုသူမယုံကြည်ဘူးသူယုံကြည်ချက်အကြောင်းလည်းသူမစင်စားဘူးသူကြည်ရင်းလာတဲ့မြို့ရွာနိုင်ငံဆိုလို့ရှိရင်ဖခင်ကိုမယုံဘူးဘူးမှဖခင်ကိုမယုံကြည်တဲ့မြို့နိုင်ငံဖြစ်တယ်ပြီးတော့ယုံကြည်ချက်အကြောင်းလည်းမစင်စားကြတဲ့နိုင်ငံဖြစ်တယ်သူကတော့ဆိုဗီယက်ပြည်အောင်စုမှကြည်ရင်းလာတဲ့အမျိုးသမီးလေးတူပဲဖြစ်တယ်တနည်းမှာပေါ့နော်သူဘယ်မှမသူရှာတွေ့လို့လိုက်ရှာပြီးမှမတွေ့ရတဲ့ဒီအတန်တစ်ခုကသူ့ကိုစကားပြောလာတဲ့အခါမှာသူကအရင်နဲ့အံ့အားသင်သွားခဲ့တယ်။လီလီယာက23နှစ်ပဲရှိသေးတယ်။သူ့အိမ်မှာတယောက်တည်းပေါ့နော်။သူ့ရဲ့အမျိုးသားကတော့အပြင်မှာရောက်နေတယ်။ဒီလိုနဲ့သူကနင်းနေညညာသူ့ရဲ့မိသားစုအတွက်သူကပူပန်နေခဲ့တယ်။ဒီလိုနဲ့အင်းနေမှာပေါ့နော်သူရဲ့စိတ်ထဲမှာဘလို့ပေါ်လာတယ်ဆိုတော့သူတို့ပြောင်းရွှေ့ရမယ်ပေါ့နော်ဟုတ်တယ်ငါတို့ပြောင်းရွှေ့ရမယ်ဆိုသူပြောလိုက်တဲ့အခါမှာပဲသူရဲ့ပခုံးထက်ကနေပြီးတော့နော်အတန်တဆန်ကနေပြီးတော့ဟုတ်တယ်အဲ့ဒါကတကယ်မှန်တယ်ဆိုပြီးတော့သူ့ကိုပြောခဲ့တယ်သူလည်းအခန့်ကိုပတ်ပြီးတော့ရှာတယ်နော်ဘသူမှမတွေ့ဘူးသူတယောက်လည်းရှိနေတယ်ဒါပေမဲ့အဲ့ဒီပြောတဲ့လိုက်တဲ့အတန်ဟာကျဉ်းနာမှုနဲ့အရင်ပြည့်နေတဲ့အတွက်ကြောင့်သူကမကြောက်ရွံ့ခဲ့ဘူးဒါပေမဲ့အဲ့ဒီအတန်အားဖြင့်ပေါ့နော်သူကပြောင်းရွှေ့ရမယ်ဆိုတာကသူတို့ကသူစိတ်ဆုံးဖြတ်နိုင်ခဲ့တယ်။သူယောက်ျားယူရီအင်ကိုပြလာတဲ့အခါမှာသူတို့တောင်းရှိမယ်လို့သူတို့တိုင်ပင်ကြတယ်။ဒီလိုနဲ့ဒီဆိုဗီယက်မြောက်ပိုင်းအကြဆုံးဒီဝင်ရိုးစွန်းဆက်ဝိုင်းမှာနေရာအရန်ခေါင်းလင်းနေနေရာမှာသူတို့တွားခဲ့တယ်။အဲ့နေရာကအရန်ခေါင်းလင်းတဲ့အတွက်ကြောင့်အလုံးလုံးပဲပြီးလို့ရှိရင် Ignatianness ကပြောမယ်ဒီလောက်ပဲလုံးဆရာရှယ်တခြားဘာမှလုံးဆရာမရှိတော့သူတို့လည်းအလုံးလုံးတဲ့ Ignatianness ကပြောတဲ့အခါမှာဒီ Ignatian ဒီလင်မယားနောက်နဲ့သူတို့အာတငယ်ချင်းဖြစ်ခဲ့တယ်လာယူပါနဲ့ Valentine ဆိုတော့ပေါ့နော်ဒီလိုနဲ့သူတို့နှစ်တွေကြာလာတဲ့ခါမှာသူတို့ရဲ့ချစ်ချစ်ရေကဆက်ဆံရေကလည်းကြီးလာကြီးထွားလာတယ်ပေါ့နော်ဒီလိုနဲ့ Soviet Union ပြိုကျတဲ့ခါမှာသူတငယ်ချင်းလာယူပါနဲ့အမျိုးသားကတခြားနေရာကိုပြောင်းရွှေ့သွားခဲ့ပြီးမဲ့လည်းသူတို့နဲ့အငြင်းနဲ့အဆက်အသွယ်ရှိနေခဲ့တယ်တနည်းကြာလာယူပါကဒီစံစာနဲ့ပတ်သက်ပြီးတော့သူကစိတ်ဝင်စားလာတယ်ဖျားသခင်ရဲ့စစ်မှန်တဲ့ဥပုံလေးကတပတ်မှာဘယ်နေ့ဖြစ်တယ်လဲဆိုတာကိုသူသိချင်လာခဲ့တဲ့အခါမှာအာသူရဲ့အာသူလေလာတင်ချရတဲ့အရာတွေကိုလီလီယာနဲ့အမြဲတမ်းသူမျှဝေခဲ့တယ်။လီလီယာကိုသူဘာပြောလဲဆိုပထမအနေနဲ့ပေါ့နော်။သူရဲ့စိတ်လုံးထဲမှာဟာမေကွန်းအများကြီးရှိတယ်။ဘယ်နေ့ကဖျားသခင်ရဲ့စစ်မှန်တဲ့ဥပုံလေးဖြစ်လဲသူသိချင်တယ်။သူဘုန်းတော်ကြီးတွေနဲ့စကားသွားပြောတဲ့အခါမှာဆိုလို့ရှင်လဲအာတင်းငွေနေကဖျားသခင်ရဲ့စစ်မှန်တဲ့ဥပုံလေးဖြစ်တယ်ဆိုတာကိုသူကျန်းစာရမှာမဖော်ပြနိုင်ခဲ့ဘူးတသက်မပြနိုင်ခဲ့ဘူးပေါ့နော်ဒီလိုနဲ့သူစိတ်အားကြီးစွာနဲ့ဆူတောင်းခဲ့တယ်ပေါ့နော်ကိုရောတကယ်ဖြစ်မှန်တယ်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ကိုပြောပါပေါ့နော်ကိုရောကိုကျွန်တော်သိချင်ပါတယ်ဆိုပြီးတော့သူငွေချင်းဆူတောင်းခဲ့တယ်ဒီမကြခင်မှာပဲဒီဘတ်ကဆောက်တဲ့နေရာမှာသူငွေချင်းကဒီလေရင်နေရထားတဲ့အင်္ဂလိပ်စာတစ်ခုပေါ့နော်ဘာပြောလဲဆိုတော့အာကျန်းစာတင်တဲ့လေ့လာဖို့ပေါ့နော်ဖိတ်ခေါ်ပါတယ်လို့ရေးထားတယ်ဒီလိုနဲ့သူငွေချင်းလိုက်ယူပါကဒီအဲ့ဒီအင်္ဂလိပ်စာတိုင်းသွားတယ်အဲ့ဒီမှာတက်မနီဥပုသ်တင်တာတချို့စုဝေးပြီးတော့နေတာသူတွေ့ခဲ့တယ်ပေါ့နော်အဲ့ဒီမှာသူရဲ့မိခွန်းနေဖြစ်တဲ့ဒီဖျားခင်ဥပုတော်နေကစစ်မှန်တဲ့ဥပုနေဘယ်နေလဲဆိုတော့အဲ့ဒီမှာသူချမ်းစာနေတကွာအဖြေတွေကိုပြန်ပြောပြတဲ့ခါမှာတော့နောက်ပိုင်းကျတော့သူရဲ့တတာကိုခရစ်တော်ကိုနှစ်ချင်းခံချပြီးသူလက်ခံခဲ့တယ်လိုင်ယူပါကသူရဲ့အသက်တွေ့ရှိသူရဲ့ယုံကြည်ချက်အကြောင်းပေါ့နော်အားရဝန်သားစာနဲ့လီလီယာကိုသူပြောပြခဲ့တယ်လီလီယာကတော့ဒီချမ်းစာရဲ့စစ်မှန်တဲ့အရာကိုပေါ့နော်သူကတော့လက်ခံခဲ့ပါတယ်ဒါပေမဲ့သူမှာကိုယ်ပိုင်ယုံကြည်ချက်ဆိုတာမရှိဘူးသူဖျားကိုမသိသေးဘူးဒီလိုနဲ့အာဖျားကိုသူဥပ္ပကိုကြွရမယ်ဥပုံလေးကိုစောင့်ထရမယ်ဆိုတဲ့အကြောင်းရင်းကလည်းသူ့မှာမရှိဘူးနော်ဒီလိုနဲ့အာသူ့အမျိုးသားနဲ့သူကအလုတ်လက်မဲ့ဖြစ်လာခဲ့တယ်ပေါ့နော်အဲ့မှာမိသားစုကလည်းအခက်ခဲတဲ့ရန်ဖြစ်ခဲ့တဲ့အခါကျတော့အာလီလီယာကသူစဉ်းစားတယ်အဲဒီအတန်ကိုနားထောင်ပြီးတော့ဒီသူ့ရဲ့မြို့ဥပကစ္စတန်ကနေထွက်လာခဲ့တာပဲမားများမားပြီလားပေါ့နော်ဒီလိုနဲ့တနေ့မှသူလမ်းမှာရှိတဲ့သတင်းတရားကိုပေါ့နော်သူရဲ့မိသားစုအခက်ခဲတဲ့အကြောင်းသူအာနင်းယူပြောပြခဲ့တယ်ဒီလိုနဲ့နောက်တနေ့မှအဲ့ဒီသတင်းကသူ့အိမ်ကိုရောက်လာတယ်အဲ့ဒီမျိုးသမီးရဲ့နာမည်ကတော့နာဒီယာဖြစ်တယ်နာဒီယာကအိတ်တလုံးယူလာတယ်အိတ်ထဲမှာဆိုလို့ရှိရင်အိမ်မှာစိုက်ပျိုးထားတဲ့အာလူးတွေဥနီတွေအများကြီးပါတယ်
လီလီယာကအရင်အာသင်ခဲ့တဲ့အတိုင်းဒီလိုနဲ့နာဒီယာကိုဘောနော်သူကယေရှုပြန်တုတ်ပြန်တဲ့အနေနဲ့သူ့အိမ်မှာဘောနော်သူအစာတောက်လေးတွေဆန်နိုင်ငယ်လေးနဲ့သူအစာတောက်လေးတွေဝယ်ပြီးတော့သူနာဒီယာအိမ်ကိုသွားခဲ့တယ်။အဲ့မှာသူအရင်အာသင်တော့ဗာလဲဆိုတော့နာဒီယာရဲ့ဘွားဆက်တာသူထတော့ပို့ဆူရွာသေးတယ်။နာဒီယာရဲ့အမျိုးသားဆိုလို့ရှိရင်လွန်ခဲ့တဲ့တလလောက်မှာဆုံးမသွားတယ်။သူကလေး၁၀ယောက်ကျန်ခဲ့တယ်။ဒါပေမဲ့နာဒီယာစိတ်မပြတ်ဘူး။သူရဲ့ဘွားသက်တာငြိမ်သက်ပြီးတော့ပျော်ရွှင်တဲ့သက်တာဖြစ်တော့နာဒီယာကိုဖြစ်တာကိုလီလီယာသိလိုက်တဲ့ခါကျတော့ဘလို့လဲပေါ့နော်နောက်တော့သူဘလို့သိသွားလဲဆိုတော့အာနာဒီယာကတတမနေဥပ္ပတ္တိတရားဖြစ်တယ်နော်ဒီလိုနဲ့အာလီလီယာကတတမနေဥပ္ပတ္တိတူဖြစ်တဲ့လူနီယာကိုသူသိခဲ့တယ်သူငယ်ချင်းအာလာယူပါနဲ့ဒီဗန်နာဒီယာပေါ့နော်အဲ့မှာနာဒီယာကသူ့ကျန်းစာအုပ်တော့ပေးခဲ့တယ်အဲ့မှာသူကျန်းစာလီလီယာကျန်းစာအုပ်လေးသူစတင်ဖတ်ခဲ့တယ်ဒီလိုနဲ့သူတငယ်ချင်းလိုက်ယူပါလေသူရဲ့ဝိညာဉ်ရဲ့အသက်တာကြောင့်ကိုသူအများနဲ့ပြောပြရတယ်ဒီလိုမကဘူးသူကျန်းစာအုပ်ကထပ်ပို့ပြလိုက်တယ်ဆိုတဲ့အခါကျတော့လီလီယာစီပါအခုကျန်းစာအုပ်နှုတ်ရှိတယ်အဲ့မှာသူကျန်းစာဒီမှာပါတဲ့ပုံမျိုးနဲ့သူဖတ်တဲ့အခါမှာအရင်နဲ့ပျော်ရွှင်ရတယ်ပေါ့နော်သူဖတ်လို့ကောင်းတယ်ဒီလိုနဲ့နော်ဒါပေမဲ့သူမှာကိုပိုင်ယုံကြည်ချက်ဆိုတာမရှိသေးဘူးသူဖျားကိုမသိသေးဘူးဒီလိုနဲ့လာယူပါသူတကယ်ကြာသူစီပြန်လာလေတယ်ပြီးတော့အဲ့ဒီမြို့မှာရှိတဲ့ this is a point တဲ့ဒီတရမဏိဥပုပ်ဖျားကြောင့်သူ့ကိုခေါ်သွားခဲ့တယ်အဲ့ဒီမှာသူတို့ဥပုပ်ပြုတ်ကိုကိုယ်ကြတယ်ပေါ့နော်အဲ့ဒီမှာအဲ့ဒီကနေစပြီးတော့လီလီယာဆိုလို့ရှိရင်ဥပုပ်နှစ်ပါအတိုင်းဖျားကြောင့်သွားတက်တယ်ဒီလိုနဲ့လီလီယာလည်းအသက်ကြီးလာတယ်သူအဖွားတယောက်ဖြစ်လာခဲ့တယ်ဒါပေမဲ့သူမှာကိုယ်ပိုင်ယုံကြည်ချက်ဆိုတာမရှိသေးဘူးသူဖရာကိုမသိသေးဘူးဒီလိုနဲ့ကြွယ်ကွယ်ပွဲကောင်းတဲ့ဖြစ်ရတစ်ခုဖြစ်လာခဲ့တယ်ဘလို့ဖြစ်တယ်လဲဆိုတော့လာလီယာရဲ့လီလီယာရဲ့ sorry လီလီယာရဲ့သမီးကပေါ့နော်ဒီကလေးမွေးမွေးပြီးပထမကိုယ်နဲ့ကလေးမွေးမွေးပြီးချင်မှာပဲအဲ့ကလေးကဆုံးမသွားတယ်နောက်တော့ဒုတိယကိုယ်ဝင်ရလာတဲ့ခါမှာလည်းအဲ့ဒုတိယကိုယ်ဝင်တဲ့အဲ့ကလေးကဆုံးမသွားတယ်နောက်တတိယကိုယ်ဝင်ရလာတဲ့အတွက်ကြောင့်အခါကျတော့မိဘနဲ့ကလေးအတွက်အရန်နဲ့ဆိုးရင်ပွေကောင်းတဲ့အချင်းကြီးဖြစ်နေတဲ့ခါမှာတော့လီလီယာသူငင်ငင်လေးမနေနိုင်တော့ဘူးသူအော်ဟေဘရဒူပြားကန်သူစူတောင်းလိုက်တယ်ကိုရောဒီကလေးကိုကက်တင်မှာနော်ဒီကလေးကိုအသက်မဆုံးရှုံးစီပါနဲ့ကျမကတိသစ္စာပြုတ်ရတယ်ပေါ့နော်ကိုရောကိုယုံကြည်ပါမယ်လက်ခံပါမယ်အယနေ့ချင်းခံပါမယ်ကျမရဲ့အသက်တာကိုပေးပါမယ်ကိုရောဒီကလေးကိုကက်တင်လို့ရှိရင်ပေါ့နော်သူကတိသစ္စာကိုပြုတ်ခဲ့တယ်ဒီလိုနဲ့လာပေါင်းကြတဲ့အခါမှာကျမတန်ဆွမ်းနဲ့တယောက်ချလေးကိုသူသမီးကမွေးဖွားခဲ့တယ်စတီဗင်ဆိုပြီးရနာမည်ပေးတယ်အဲ့မှာလီလီယာကလည်းသူပြောထားတဲ့ဂရိကူအတိုင်းပဲသူ6လကြတဲ့အခါမှာနှစ်ချင်းခံခဲ့တယ်အခုဆိုလို့ရှိရင်လီလီယာမှာဆိုလို့ရှိရင်သူမှာကိုပိုင်ယုံကြည်ချက်ရှိလာပြီသူဖျားကိုတည်လာပြီเนาะဒီအာဥပကစ္စတန်နိုင်ငံနေထွက်ဖို့သူ့ကိုဒီပြောတဲ့အတန်ကဆိုလို့ရှိရင်ကောင်းငင်ကလာတဲ့အတန်ပဲဆိုတာသူယုံကြည်တယ်နော်ဒီသူရွှေ့ပြောင်းလိုက်ခြင်းအပြင်ဒီသူ့ရဲ့တငယ်ချင်းမျိုးလင်းချင်းအတင်းသားအတင်းသူနေရပေါ့နော်လာယူပါနဲ့နာဒီယာကိုသူသိရှိခဲ့တယ်နော်ကျန်းစာအုပ်တွေကျန်းစာအုပ်နှုတ်အုပ်လည်းသူရရှိခဲ့ပြီးတော့သူစတင်ဖက်လာဖြစ်ခဲ့တယ်ဒီလိုမကဘူးနော်သူရွှေ့ပြောင်းခဲ့တဲ့အတွက်ကြောင့်သူကယုံကြည်ချက်အစ်စ်ကိုရဒီယုံကြည်ချက်ကိုသူရရှိလာတဲ့ဖရားကိုသူတည်လာတယ်เนาะဒီတီတိုးညင်သားတဲ့အတန်ကိုကြာပြီး26နှစ်ကြာပြီးနောက်ပိုင်းမှာအာလီလီယာကဆိုလို့ရှိရင်နှစ်ချင်းခံခဲ့တာဖြစ်တယ်ဒီရုရှားနိုင်ငံမြောက်ပိုင်းကြားတဲ့အဲ့ဒီနေရာမှာပဲသူနှစ်ချင်းခဲ့တယ်ဒီနေ့မှာဆိုလို့ရှိရင်လီလီယာဆိုတဲ့အသက်69နှစ်ရှိပြီသူကဖရားချောင်းကိုအပတ်တိုင်းသူ့တမီးနဲ့သူ့မြေမှာမြေလေးနဲ့အတူဖရားချောင်းတတ်တက်တယ်သူကအငြင်းနဲ့ဆူတောင်းနေပါလဲဆိုတော့သူ့ရဲ့အမျိုးသားနဲ့သူ့ရဲ့ဆွေမျိုးတွေကလည်းဖရားခင်ကိုသိရှိလာဖို့သူတို့ယုံကြည်ချက်ရှိလာဖို့သူအငြင်းနဲ့ဆူတောင်းနေဒါဒီမကဘူးသူသိတယ်တော့သူတို့ယုံကြည်လာမယ်ဆိုရလဲသူကလီလီယာကယုံကြည်ချက်ရှိတယ်ဒါရင်မကတည်ဘူးသူဖယားကိုတည်တယ်သူရဲ့ဆူတောင်းချက်တွေကိုဖယားနားညောင်းကြားတယ်ဆိုတာသူတည်တယ်เนาะအခုကျမတို့ရဲ့73ပတ်အလူငွေတချို့ကိုဒီဝင်းကြီးရေးနဲ့လူမှုရေးဆိုင်ရာစင်တာတစ်ခုကိုလာလီယာရဲ့မွေးရမြင်မှာပေါ့เนาะဒီစားဘောအတွက်ကျမတို့တချို့တဝက်ကိုအသုံးပြုသွားမှာဖြစ်တယ်ပြီးတော့ယူရိုအာရှတစ်ခွင်မှရှိတဲ့ဒီစီမံကိန်း၄ခုပေါ်မှာလည်းဒီပစနီဒီလူငွေတွေကိုအသုံးပြုသွားမှာဖြစ်တယ်တခုကတော့အာမေးနီးယားနိုင်ငံမှာသုံးမယ်နောက်တစ်ခုကတော့ဘယ်လရက်စ်နိုင်ငံမှာသုံးမယ်နောက်တစ်ခုကကြတော့ဂျော်ဂျီယာနိုင်ငံမှာနောက်တစ်ခုကကြတော့ဥဘက်ကစ္စတန်နိုင်ငံမှာသုံးပြုရဲ့ဒီနှုတ်ရဲ့
ထက်ဝင်သွားပြည့်တဲ့အလူငယ်များပုံမှန်ဖျားခင်တင်မှုကိုတာရွေးများပြဆောင်ကောင်းချီးပေးပါစေ။အာမင်။